ချီအားလုံးပဲမင်္ဂလာပါရှင်ဘက်စီတီဗီကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဘက်စီပရိသတ်ကြီးကိုပြပြပေးနေတာကတော့ကိုပစိုင်နဲ့ပတ်စံနေဘလို့ကုံသွားလဲဆိုတာကိုသိစေနိုင်မဲ့အဖြစ်ပဲဖြစ်ပါတယ်ထမဆောင်တစ်ချက်ကတော့ brand ဆိုတဲ့ပစ္စည်းတွေကိုကိုအမှားများနေတတ်တာပါတချို့သူတွေကပစ္စည်းတိုင်းဝယ်လို့မရှိပါဘူးကို့မှာဘာပစ္စည်းမှဝယ်ထားတာသိမရှိပဲနဲ့ဘာလို့ပစံနေကကုံကုံသွားတာလဲဆိုတာကိုသင်သိချင်ပါပါသင်မှာရှိတဲ့ပစ္စည်းတော်တော်များများဟာလမ်းမကြီးအမိခံနေများနေပြီဆိုရင်တော့သင်ပစံနေပျောက်ပျောက်သွားတဲ့တရားခံကအဲ့ပစ္စည်းရဲ့အကြောင်းပါပဲဒုတိယတစ်ချက်ကတော့ဖရဲစာနေအချိန်ဖြုံးတိမိတာဖြစ်ပါတယ်အချိန်မမှန်အစားမစားတာလည်းပစံကုံပေါက်တစ်ခုပါပဲအချိန်မမှန်မစားတော့ဘိုက်ကစားဘိုက်ရန်စာတော့တွေ့ကြရဝင်စားအာသာမပြေဟိုဆက်ဆက်ဒီဆက်ဆက်စားလိုက်ရင်လည်းပစံကုံသွားတာမျိုးတွေဖြစ်လာတတ်ပါတယ်ဒီလိုတိုးစီတိုးစီစားတတ်တာလေးတွေကငွေကုံမန်းဘယ်သူမှမမြင်ကြပဲနဲ့ဘလို့လို့ကုံလုံးကုံသွားမယ်မသိပဲဖြစ်တတ်ပါတယ်နံပါတ်3ချက်ကတော့နောက်လိုမှာပဲဆိုပြီးဝယ်ထားတဲ့ပစ္စည်းတွေကြောင့်ပါတချို့ပစ္စည်းတွေကိုတကယ်မလို့အဖက်နဲ့မျက်စိကျပြီးတော့နောက်လိုရင်လိုလာမှာပါဆိုပြီးဝယ်ထားတတ်တဲ့ဟာမျိုးတွေရှိတတ်ကြပါတယ်ဒီလိုမလို့အပ်တဲ့ပစ္စည်းတွေကိုဝယ်ရင်ဟိုနဲ့နဲ့ဒီနဲ့နဲ့ငွေကုန်တာလူမသိပဲဖြစ်တတ်ပါတယ်နံပါတ်4ချက်ကတော့ကိုနဲ့မကိုက်ညီပဲလိုချင်လို့ဝယ်တဲ့အရာတွေပါကိုနဲ့မကိုက်ညီတဲ့ကိုမလိုတဲ့အရာတွေကိုစီမှာများနေရင်တော့တင့်ရဲ့ငွေစည်းစရာလမ်းကြောင်းကိုကိုပါကိုသားခံမှန်းကြည့်လိုက်ပါတော့နံပါတ်5နောက်ဆုံးချက်ကတော့အခွန်ပိုးပါပဲနိုင်ငံသားတွေပေးဆောင်ရန်တာဝန်ရှိတဲ့အခွန်ပိုးတွေကိုလည်းတည့်ရဘတ်ဂျက်တဲ့ထက်ထွက်ဖို့မမေ့ပါနဲ့ဘယ်နေရာသွားသွားဘာစားစားသတ်မှတ်ထားတဲ့အခွန်အသေးမွှားလေးတွေကအစထက်ထွက်တက်မှာတည့်ရငွေသားတာလမ်းကြောင်းကိုခံမှန်းမိပါပါဒီလိုဘူးတုဒရဝေရအကြောင်းအရာတွေနဲ့အတူအလှပနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာအဖျားဖျားတွေကိုမရိုးနိုင်အောင်တင်ဆက်ပေးသွားမှာဖြစ်လို့ဘက်စီတီဗီကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်